မင်္ဂလာပါမနက်ရောက်တဲ့သတင်းစီစဉ်ကနေပရိသတ်တွေအားလုံးကိုကြိုဆိုပါရစေ။ကျွန်မလွိပြူလိုက်ပါအခုပထမဆုံးတင်ဆက်သွားမယ့်သတင်းတွေကတော့မုကုံမြို့နယ် TNP ပါတီကိုစားပြုအနေနဲ့2020ပြည့်နှစ်ကျွေးကောက်ပွဲမှာလွှတ်တော်၃ရက်လုံးနေရာမှာဝေရောက်ရှင်တိုက်သွားမှာဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးမုကုံမြို့နယ်တအားပလောင်အမျိုးသားပါတီ TNP ကိုစားပြုအနေနဲ့လာမယ့်2020ပြည့်နှစ်နိုဝင်ဘာလ10ရက်နေ့မှာ ကျပသွားမဲ့ပါတီစိုးဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာလွှတ်တော်၃ရက်လုံးကလွှတ်တော်ကိုယ်စားလှယ်၄နေရာအတွက်ဝင်ရောက်ရှင်ပြိုင်သွားမှာဖြစ်တယ်လို့မိုကုံမြို့နယ်တအားပလောင်အမျိုးသားပါတီ TNP အတွင်းရေးမှူးတာဝန်ထွန်းအောင်ကတသက်တည်ရပါတယ်။ဝင်ရောက်ရှင်ပြိုင်သွားမဲ့ကိုယ်စားလှယ်တွေကိုတော့ပြီးခဲ့တဲ့ဇွန်လ၁၉ရက်နေ့မှာပဲတပ်ဆိုင်ရာတာဝန်ရှိသူတွေရမိရဖရရဲ့ထောက်ခံမှုနဲ့ရွေးချယ်ခဲ့တယ်လို့သိရပြီးအမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းတာဆိုးလိုက် တိတုလွတ်တော်ကိုယ်စားလှယ်လောင်းဦးမောင်သောတိုင်းဒေသကြီးတိမဲဆန္ဒနယ်မြေကိုယ်စားလှယ်လောင်းတွင်အပီကျွဲကျွဲခေါ်တန်တန်ကျွဲတိုင်းဒေသကြီးနှစ်မဲဆန္ဒနယ်မြေလွတ်တော်ကိုယ်စားလှယ်လောင်းမိုင်းနေထအောင်တို့ကိုမြို့နယ် TNP ကိုစားပြုကိုယ်စားလှယ်လောင်းတွေအဖြစ်ရွေးချယ်နိုင်ခဲ့တာဖြစ်ပါတယ်။ဆက်တင်ရွေးကောက်ပွဲအတွက်မိုးကုံမြို့နယ် TNP ရဲ့လက်ရှိဆုံးဖြတ်ချက်တွေနဲ့ပတ်သက်ပြီးမိုးကုံမြို့နယ် TNP ဥဝေထွန်းအားကမန္တလေးတည်ထောင်တာကိုခုလိုပဲပြောခဲ့ပါတယ်။ဆသောကမပြိုင်တော့ဘူးလို့ကျွန်တော်တို့ကဘဟုပြောထားတာ။ကျွန်တော်တို့ကဘတ်ဂျက်မရှိလို့လည်းမပြိုင်ချင်တာ။အဲ့တော့ကျွန်တော်တို့ကတန်းရွာတွေအကုန်လုံးများတဘောတူမေးကြည့်လိုက်တော့တယောက်မှမရှိဘူး။မရှိတော့ပြိုင်ပြီးပါဆိုတော့လည်းမထူးပါဘူးလို့ကျွန်တော်တို့လည်းအဲ့ဒါမရှိတဲ့ကြားထဲကနေအခု ရရအောင်ကြိုးစားထားတာပြီးခဲ့တဲ့2019ခုနှစ်တုန်းကစိုက်ထုတ်လိုက်တဲ့အင်အားကလည်းကောင်းခဲ့တယ်ဆိုတော့စိတ်ဝင်စားမှုလည်းကောင်းခဲ့တယ်အခုလက်ရှိအချိန်မှာတော့ကက်ရောဂါကာလလည်းဖြစ်တာကြောင့်လူထုရဲ့စိတ်ဝင်စားမှုနည်းနေတဲ့အတွက်ကြောင့်စီယုံရေးအပိုင်းမှာတော့စိန်ခေါ်မှုတွေရှိလာနိုင်တယ်လို့သူကဆက်ပြောခဲ့ပါတယ်။မိုးကုံမြို့နယ်အတွင်းလာမယ့်2020ပြည့်နှစ် ရွေးကောက်ပွဲမှာNLD ပြည်ခိုင်ပြုရှန်တိုင်းရဲ့ဒီမိုကရေစီအဖွဲ့ချုပ်တအားပလာအမျိုးသားပါတီညီညွတ်တော်ဒီမိုကရက်တစ်ပါတီပြည်ထောင်စုကောင်ကျိုးဆောင်ပါတီလီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီတိုင်းရင်းသားစီလုံးညီညွတ်ရေးပါတီဝင်ရောက်ရှင်ပြိုင်သွားဖို့ရှိပြီးအမျိုးသားညီညွတ်တော်ဒီမိုကရက်တစ်ပါတီတို့ကတော့တက်ဆိုင်တဲ့ဝင်ရောက်ရှင်ပြိုင်သွားမဲ့ကိုယ်စားလှယ်လောင်းအမည်စီရင်တ
ကျောင်းမြတ်တော်ကိုစလဲနေရာပြည်သူမြတ်တော်ကိုစလဲနေရာတိုင်းဒေသကြီးမဲဆန္ဒနေအမှတ်1ကိုစလဲနေရာတိုင်းဒေသကြီးမဲဆန္ဒနေအမှတ်2ကိုစလဲနေရာတွေအားလုံးမှအနိုင်ရရှိခဲ့တာဖြစ်ပါတယ်အစအစိတ်တမှုကြောင့်ကျောင်းမဲမြို့နယ်ကအမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်တည်ဆောက်ခဲ့ရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကျောင်းမဲမြို့နယ်အင်ဂျင်တောင်နယ်မြေလေးရဲအေးကျိန်နေအိမ်မှာဩဂုတ်လ
ပြီးချင်းမှာပဲအစာအဆိပ်သင့်မှုဖြစ်ပွားကစားသုံးတဲ့အမျိုးသားတဦးဖြစ်တဲ့ဧည့်သည်ကောင်လောဇာတိဥပဦးနဲ့အင်ရှင်အမျိုးသမီးဖြစ်သူရာအေးကျိန်တို့နှစ်ဦးလုံးဖြစ်စင်မှာပဲတည်ဆုံခဲ့ရပါတယ်။တွားရောက်ကူညီပေးခဲ့တဲ့ဥတ္တမလူမှုကူညီရေးအသင်းကမိုင်းအံ့တွေကမန္တလေးတည်ထောင်တာကိုခုလိုပဲပြောခဲ့ပါတယ်။ဒီကဒီတို့စာပြင်းစာပြင်းချင်းဆိုရင်သူအစိတ်တင်ပါတယ်ဆိုတော့သူဆရာတော့ခေါ်ပေါ့ဆရာတော့ခေါ်ပြော့ဆရာတော့ခေါ်မယ်ပြုတ်ပြုတ်ပြီးတော့မှအဲ့ဒီဆရာအိမ်ရောရောက်လားမရောက်ဘူးလားတော့မသိဘူးအဲ့အိမ်မှာမသိဘူးသူကလမ်းအဲ့ဒီကုံလုံးဆိုင်ဒီနားမှာပဲတဏီယာမှာပဲအဲ့မှာပြီးသွားတာမြို့သမီးကသူအိမ်ရာထဲမှာပဲဆယ်တော့ပြီးသွားတာသူအိမ်ကနေရင်ခွဲရုံပေါ့တောင်းမယ်စီရုံရင်ခွဲရုံဖို့ပြလိုက်ရက်ွက်နေမြေမူကသစ်အိုတမလူမှုကူညီရဲ့အတင်းကမိုင်းအံ့တွေထမ်းမှာဆက်သွဲအကူညီတောင်းခံလာတဲ့အတွက်ကြောင့်တည်ဆုံခဲ့တဲ့ရုပ်အလောင်းတွေကိုတွားရောက်တည်ဆောင်ပြီးတောင်းမယ်ပြည်သူစေရုံရင်ခွဲရုံကိုပို့ဆောင်ပေးခဲ့ရတယ်လို့အဆိုပါလူမှုကူညီရဲ့အတင်းကနေသတင်းရပါတယ်တောင်းပလောက်ကိုပါအုပ်ချုပ်ခွင့်ရဒေတာနတ်ဆန်မြို့နယ်မှာ NLD ပါတီက2020ပြည့်နှစ်ရွေးကောက်ပွဲအတွက်လွှတ်တော်300လောက်မှဝင်ရောက်ရှင်တိုင်သွားဖို့ပြင်ဆင်ထားတယ်လို့သိရပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့2020ပြည့်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာရွှေပြည်နယ်မြောက်ပိုင်းတောင်ပလောက်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာနတ်ဆန်မြို့နယ်အတွင်းမှာလွှတ်တော်300လောက်မှဝင်ရောက်ရှင်တိုင်သွားမှာဖြစ်တယ်လို့မြို့နယ်ပါတီအလို့အမှုဆောင်ဥက္ကဋ္ဌ
မိုင်းရဲ့ကျော်သူကမာနကတရေထာနာကိုအောက်ကလချရနေမှာပြောခဲ့ပါတယ်။ပါတီနေနဲ့ကိုဇာပြုကိုဇလဲတွေကိုလည်းရွေးချယ်ထားပြီးအမျိုးသားလွှတ်တော်ကိုဇလဲနေရာဦးဖိုးစိန်တိတုလွှတ်တော်ကိုဇလဲနေရာဦးထွန်းဝပြည်နယ်လွှတ်တော်အမှတ်၁နေရာအတွက်မိုင်းရဲ့ကျော်သူအမှတ်၁နေရာအတွက်ဒေါ်ခင်မြင့်စွေတို့ကအတိတ်ဝေရရှင်ပြိုင်သွားဖို့မြို့နယ်ကော်မရှင်ရုံးမှာအောက်ကလအတွင်မှာ မက်ဆန်မြို့နယ်အတွင်းရွေးကောက်ပွဲအွန်လိုင်းရေးရုံးဆိုင်ထူပြီးရတော့ဒေတာရဲ့ကျမ်းမာရေးညွှန်ကြားချက်နဲ့အညီအဖို့ခွဲပြီးတော့လူထုလိုအပ်ချက်လူထုအတန်နားထောင်သွားနိုင်ဖို့ကြေးရွာအစစ်အစီအစဉ်တွေထားရှိလှုပ်ဆောင်သွားမှာဖြစ်တယ်လို့နက်ဆန်မြို့ NLD တာဝန်ရှိသူတူထံကနေသိရပါတယ်။NLD ပါတီရဲ့ရှေ့လုံငန်းစဉ်တွေနဲ့ပတ်သက်လို့မြို့နယ်အလို့အမှုဆောင်ဥက္ကဋ္ဌ မိုင်းရဲ့ကျော်သူကမန္တလေးတည်ထောင်တာကိုခုလိုပဲပြောပါရယ်ဒေတာဖွံ့ဖြိုးရေးနဲ့ပတ်သက်ပြီးတော့အထူးဥစားပေးဆောင်ရွက်ဖို့ရှိတယ်ပြီးတော့နမ်ဆန်တမြို့အထက်ကိုပဲကြည့်ပြီးတော့လှုပ်သွားတာမျိုးကိုမဲ့ပေးတဲ့နေရာဒေတာကိုပဲဥစားပေးလှုပ်သွားတာမျိုးမလှုပ်ဘဲနဲ့ကျွန်တော်တို့ကတမြို့နယ်လုံးပြီးလို့ရှိရင်ဒါနမ်ဆန်မန်တုံးဒီပလောင်ဒေတာတွေအားလုံးဒါဖွံ့ဖြိုးရေးလုပ်ငန်
ဒီကြော်ဖြတ်ခဲ့တဲ့အတိုင်းသာရဒီကိုစလေလောင်းနေဒီလက်ရှိတောင်းယူထားတဲ့လူကြီးတွေတော်တော်လေးလူထုဖဲ့ရက်တီပြီးတော့သူကတာဝန်ခံတာဝန်ယူဖြည့်ဆင်းပေးတာမျိုးအားနည်းတယ်လို့တော့ယူဆရတယ်သက်ဆိုင်ရာရွေးကောက်ပွဲကော်မရှင်ကစီယုံရေးကာလသတ်မှတ်ချက်တွေထွက်လာရင်တော့စီယုံရေးလုပ်ငန်းစဉ်တွေကိုအခအချေဖော်ရမှာဖြစ်ပေမဲ့ဒေတာအတွင်းသတ်မှတ်တော့စစ်ကြောမထိုးဘူးလက်နက်ကင်နဲ့မြမသတ်မှတ်တော့ထိတ်တိုက်ထိတွေ့မှုတွေမရှိဘူးဆိုရင်တော့ကျွန်တော်တို့အနေနဲ့တော့တွားရောက်ရတာအဆင်ပြေပါလိမ့်မယ်လို့သူကဆက်ပြောခဲ့ပါတယ်နတ်ဆန်မျိုးနဲ့အတွင်းလာမယ့်2020ပြည့်နှစ်ရွေးကောက်ပွဲမှာတောင်ပလာအမျိုးသားပါတီတိုင်းရင်းသားစီလုံးညီညွတ်ရေးပါတီပြည်ထောင်စုချက်ခံဖူးဖြိုးရေးပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီတွေကဝင်ရောက်ရှင်တိုင်သွားမှာဖြစ်ပါတယ်ဗုဒ္ဓဘာသာကိုကုပြောင်းကိုကွယ်ခဲ့တဲ့လီစုတိုင်းရင်းသားတွေကဒုတိယဝါဆိုလာပြင်းနေမှာတရားဓမ္မကိုလာရောက်နာယူသွားတယ်လို့သိရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနတ်မတူမြို့နယ်လယ်ခွင်ကျေးရွာမှာနေထိုင်ပြီးဗုဒ္ဓဘာသာကိုယုံကြည်သက်ဝင်ကုပြောင်းကိုကွယ်ခဲ့တဲ့လီစုတိုင်းရင်းသားတွေအနေနဲ့အောက်ကုလ3ရက်နေ့ဒုတိယဝါဆိုလာပြင်းနေမှာတရားဓမ္မနာယူတာတွေတရားထိုင်တာတွေကိုလူကြီးနဲ့ကလေးတွေကစလုံလုံလောက်လောက်တရားနာယူခဲ့ကြတယ်လို့တရားပြဆရာတော်ဦးတော်ပိတာကမန္တလေးသတင်းဌာနကိုမိန့်ခဲ့ပါတယ်အဆိုပါလွယ်ခွင်ကျေးရွာမှာကျောင်းထိုင်ဆရာတော်မရှိသေးပေမဲ့နန်းဆန်ရှောက်လိုက်ဂျမ်မစိုတန်ဃာတော်အဖွဲ့ကနေတပတ်ကိုတန်ဃာတော်နှစ်ပါးသွားရောက်တရားချပေးနေပြီး2020ခုနှစ်ရဲ့ဝါအဝင်ဒုတိယဝါဆိုမှာတော့3ရက်တရားချပေးရမှာလူကြီးတွေကလေးတွေကအစဗုဒ္ဓဘာသာကိုယုံကြည်သက်ဝင်သူတွေထက်တရားအားထုတ်နိုင်တယ်လို့သိရပါတယ်။နတ်ဆန်ရှောင်းလိုက်တရားပြဆရာတော်ဦးတော်ပိတာကနတ်မတူမျိုးနဲ့လွယ်ခွန်ကျေးရွာမှာနေထိုင်တဲ့ဗုဒ္ဓဘာသာကိုယုံကြည်သက်ဝင်ကူးပြောင်းကိုးကွယ်ခဲ့တဲ့လူစုတိုင်းရင်းသားတွေတရားလာချပေးတဲ့အကြောင်းနဲ့ပတ်သက်ပြီးမန္တကသတင်းဌာနကိုခုလိုပဲမိန့်ခဲ့ပါတယ်။အားလည်းတရားကိုနှစ်ချိန်ခံခိုင်းတယ်။မနက်ပိုင်းကဥပုသီလဆောက်ယူဆောက်တည်တယ်သူရန်ပေးဝင်ညမနေ့နေ့လယ်ပိုင်းတစ်ချိန်တရားထိုင်တယ်ညပိုင်းတစ်ချိန်တရားထိုင်ခိုင်းတယ်ကလေးတွေရောလူကြီးတွေရောလူလူလားလားပဲတရားထိုင်ကြတယ်ကလေးတွေကလည်းကောင်းပါတယ်ကလေးတွေကပြောစကားလည်းနားထောင်တယ်သူတို့လည်းဦးစင်းတို့ခင်းတယ်လေသူကတော့ပထမတော့ဒီလောက်မထင်ဘူးပါအခုတပ်ပြလိုက်ရတော့သူတို့လည်းတရားထိုင်ခိုင်းလည်းထိုင်တယ်ဟိုတချို့ကလေးတွေရောလူကြီးတွေရောတရားထိုင်လိုက်ငြိမ်းနေရပဲအဲ့ဒါမျိုးတွေမြင်ရတော့ထိတ်ထမကျင်းတ်ပီတိဖြစ်တာပေါ့နော်ဝမ်းသာတော့လက်ခုကျေးရွာကမြို့နယ်အလောင်းဝေးတလို့ကျေးရွာသူရွာသားတွေကလည်းအခြားမြို့တွေကိုသွားလို့မရှိတဲ့အတွက်ကြောင့်ကိုရိုနာဗိုင်းရပ်ရောဂါဖြစ်မှာကိုမစိုးရိမ်ရတဲ့အတွက်ကြောင့်အခုလိုတရားပွဲလုပ်သွားရတာဖြစ်တယ်လို့ဥတော်ပိတာကဆက်လက်မိန့်ခဲ့ပါတယ်လက်ခုကျေးရွာမှာအင်ဂျင်30ကျော်လောက်ရှိနေပြီးနေထိုင်တဲ့လူဦးရေက200ကျော်နီးပါးလောက်ရှိနေပါတယ်အခုလက်ရှိမှာတော့ကျေးရွာအတွင်းမှာရေရရှိဖို့အတွက်လှုပ်ဆောင်နေရမှာတော့ရေပိုက်အတွက်အခက်အခဲရှိလို့နေပါတယ်။ရေပိုက်အတွက်ပါဝင်ကုတူပြုလှူဒန်းလို့ရင်တော့ဖုန်းနံပါတ် 399-255-262 ဆရာတော်ဦးတော်ပိတာကိုအသေးစိတ်မေးမြန်းပါဝင်ကုတူပြုလှူဒန်းနိုင်မှာဖြစ်ပါတယ်။
ကုခိုင်မြို့နယ်ကျေးရွာအုပ်စုတွေမှာTNP ကပါတီဆိုင်ဘုတ်စိုက်ထူခြင်းတွေစတင်ဆောင်ရွက်နေပြီဖြစ်တယ်လို့သိရပါတယ်။ကုခိုင်မြို့နယ်အတွင်းမှာရှိတဲ့ကျေးရွာအုပ်စုတွေမှာတောင်ပလောင်အမျိုးသားပါတီTNPကအော်ကောလာ၅ရက်နေမှာပါတီဆိုင်ဘုတ်တွေစိုက်ထူတာတွေစတင်ဆောင်ရွက်နေပြီဖြစ်တယ်လို့အမှတ်တပြည်နယ်လွှတ်တော်ကိုယ်စားလှယ်နေရာမှာဝင်ရောက်ရှင်းပြတိုက်သွားမဲ့ကိုယ်စားလှယ်လောင်းတ
ရအုပ်စုဆဲအုပ်စုမှာ TMP ပါတီဆိုင်ဘုတ်ကိုစိုက်ထူသွားမှာဖြစ်ပြီးကျေးရွာပါတီအဖွဲ့ဝင်တွေနဲ့ကျေးရွာအုပ်စုကအမျိုးသမီးရမီရထားတွေပါဝင်ပြီးအင်အားစုတွေနဲ့လှုပ်ဆောင်သွားမှာဖြစ်ပါတယ်ပထမအုပ်စုအနေနဲ့နတ်ဘက်ကကျေးရွာအုပ်စုမှာအချက်ပါလူအင်အားစုပါဝင်တဲ့လူဦးရေ30ကျော်နဲ့ပါတီဆိုင်ဘုတ်ထောင်ခဲ့တာဖြစ်ပါတယ်ပါတီကိုစားပြုဆိုင်ဘုတ်တွေကိုတပ်ဆိုင်ရာမဲဆန္ဒမြေအတွင်းမှာလိုင်လံစိုက်ထူတာတွေနဲ့ပတ်သက်ပြီးအမတ်တပြည်နယ်လွှတ်တော်ကိုယ်စားလှယ်လောင်းနေရာမှာဝင်ရောက်ရှင်ပြိုင်သွားတဲ့တာကြာထုတ်ကမန္တလေးသတင်းဌာနကိုအခုလိုပဲပြောခဲ့ပါတယ်။ဒီဆိုင်ဘုတ်မတင်ချင်ကျွန်တော်ခုနှစ်ချိုးတင်မြှင့်မှာတင်ပြရမယ်ဆိုတော့ကျွန်တော်တို့ကခုနှစ်ပြည့်မှကျွန်တော်ဆိုင်ဘုတ်တွေထောင်တာလေ။အဲဟုတ်ကဲ့လောလောဆယ်ဒီနေ့တော့ကျွန်တော်တို့လှဆိုင်တာတော့ခုနှစ်ခုဟန်ဆိုင်တာလည်းတော့ဆိုင်ဘုတ်ပြည်နယ်မှာရှိတယ်ကျွန်တော်တို့ဒီကော်မတီကိုယ်စားလှယ်လောင်းနေပါဝင်လို့ရမယ်မြို့နယ်မှာမြန်မာတော့၄နေရာလောက်ပဲကျွန်တော်တို့လုပ်နိုင်တယ်။အခုလက်ရှိမှာတော့မြို့နယ်ကော်မရှင်ရုံးကပါတီလုပ်ငန်းစဉ်တွေဖြစ်တဲ့ပါတီဖွဲ့စည်းခြင်းဆိုင်းဘုတ်ထောင်ခြင်းတွေကိုသာကော်မရှင်ရုံးကခွင့်ပြုထားပြီးစီယုံရေးလုပ်ငန်းစဉ်တွေမှာတော့ခွင့်ပြုထားခြင်းမရှိသေးတဲ့အတွက်ကြောင့်ကြိုတင်ပြင်ဆင်မှုတွေကိုသာလုပ်ဆောင်ထားတယ်ဖြစ်တယ်လို့သူကဆက်ပြောခဲ့ပါတယ်။မန္တလေးရုပ်တံတရင်တွေကိုကြီးစုအားပေးခဲ့တဲ့မိဘပြည်သူများအယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်။